အားလုံးပဲမင်္ဂလာပါဒီဗီဒီယိုမှာတော့အခက်အခဲသင်ချပုံစံတစ်ခုကိုတွေ့ပြသွားမှာဖြစ်ပါတယ်ပြီးကြက x²+1/x² = 6လို့ပြထားပါတယ်မိကုံကတော့ x³-1/x³ ရဲ့တန်ဖိုးကိုရှာရမှာပဲဖြစ်ပါတယ်ဒီပုံစံမှာ x³-1/x³ ကိုအရင်ဆုံးစာခွဲနဲ့ခွဲပါမယ် x³-1/x³ ဆိုတာကရှေ့ကင်းသုံးတက်အနုတ်နောက်ကင်းသုံးတက်နဲ့တူပါတယ်ဒါကိုစာခွဲခွဲမယ်ဆိုရင်လက်သေးခွင်းနှစ်ခုထဲမှာပထမလက်သေးခွင်းကရှေ့ကင်းအနုတ်နောက်ကင်းဒုတိယလက်သေးခွင်းကရှေ့ကင်းနှစ်ထပ်အပေါင်းရှေ့ကင်းနောက်ကင်းညှော့လက်အပေါင်းနောက်ကင်းနှစ်ထပ်ဆိုရပါတယ် x³-1/x³ မှာဆိုရင်တော့ရှေ့ကင်းက x နောက်ကင်းက 1/x နဲ့တူပါတယ်ဒါကိုစာခွဲခွဲမယ်ဆိုရင်ပထမဆုံးလက်သေးခွင်းထဲမှာ x-1/x ဒုတိယလက်သေးခွင်းမှာတော့ရှေ့ကင်းနှစ်ထပ် x² ရှေ့ကင်းနောက်ကင်းညှော့လက် x * 1/x နဲ့နောက်ကင်းနှစ်ထပ် 1/x² ဆိုပြီးတော့ရပါတယ် x-1/x ဆိုတဲ့တန်ဖိုးရှာဖို့လိုပါတယ် x-1/x ကိုနှစ်ထပ်တင်မယ်ဆိုရင်တော့ a-b ဆိုတဲ့လက်သေးခွင်းကိုနှစ်ထပ်တင်လိုက်နဲ့တူပါတယ် a² - 2ab + b² ဆိုပြီးရပါတယ် a² - 2x times 1/x plus 1/x² ရပါတယ် 2x နဲ့ 1/x မှာ x အချင်းချင်းကြည့်ပါတယ်ဒါကြောင့် a² - 2 plus 1/x² ရပါတယ် a² plus 1/x² ဆိုတာကပေးချက်အရာ6နဲ့တူပါတယ်ဒါကြောင့်မလို့6 - 2နှုတ်လိုက်တဲ့အခါမှာ4ရပါတယ် x - 1/x the whole square က4ဖြစ်တဲ့အတွက်ကြောင့်မလို့ x² - 1/x က ± 2ရပါတယ်အခုရလာတဲ့ x - 1/x ရဲ့တန်ဖိုးကိုလက်သေးခွင်းမှာအစားသွင်းမယ်ဆိုရင် ± 2ဒုတိယလက်သေးခွင်းမှာ x² + 1/x² က6ရပါတယ်x နဲ့ 1/x မြောက်လက်မှာ x ကြည့်တဲ့အတွက်ကြောင့်မလို့ +1 ကျန်ပါတယ်ဒုတိယလက်သေးခွင်းမှာ6နဲ့1ပေါင်း9ကို2နဲ့မြောက်တဲ့အခါမှာဆိုရင် ± 14ရပါတယ်ဒါကတော့ဒီပုဒ်စာရဲ့အဖြေပဲဖြစ်ပါတယ်အခုလိုအဆုံးထိနားထောင်ပေးတဲ့အတွက်ကျေးဇူးတင်ပါတယ်